ကျေးဇူးရှိမှကျေးဇူးကမ်းတယ်ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်မိဘကသားသမီးပေါ်မှာကျေးဇူးရှိတာမျိုးဆရာကတပည့်ပေါ်မှာကျေးဇူးရှိတာမျိုးမိတ်ဆွေအပေါင်းအသင်းချင်းချင်းဆွေမျိုးသားချင်းချင်းချင်းအကျိုးပြုထားတဲ့သူတွေဟာကိုယ့်ပေါ်မှာကျေးဇူးရှိကြတာပဲကိုယ်ကပြုတဲ့ကျေးဇူးရှိသလိုကိုယ်ကယူထားတဲ့ကျေးဇူးမျိုးတွေလည်းရှိနေတတ်တယ်အဲ့ဒီမှာလူသားရလို့ဖြစ်လာတဲ့အခါမှာတိတတ်ခြင်းနဲ့မတိတတ်ခြင်းဒီနှစ်ခုရှိနေတတ်တယ်တိတတ်ခြင်းဆိုတဲ့သဘောတရားကတော့ဒါမွေးရပါဗီဇနဲ့လည်းဆိုင်တယ်ကိုယ့်ဘဝမှာသမင်းတစ်လုံးနောက်သို့မဟုတ်အကြံဉာဏ်တစ်ခုကိုယ့်ဘဝတိဆောက်ဖို့ရာအတွက်အောင်မြင်ဖို့ရာအတွက်တရောင်းတနေရာကနေအထောက်ပံ့ဖြစ်ခဲ့တဲ့သူတွေဟာယေရှုရှင်တွေကြည့်ပဲအဲ့ဒီယေရှုရှင်တွေကိုယေရှုပြန်မဆက်နိုင်ရင်တော့မှသူတို့ယေရှုကိုအမြဲတမ်းသိတတ်ပြီးတော့မြတ်တာပို့ပြီးတော့နေရတယ်ဒါပေမဲ့မသိတတ်တော့ဆိုတဲ့လူတွေကြတော့ဘေးကျင်တဲ့လောက်ဘေးကျွေးကျင်တဲ့လောက်ကျွေးမိဘအပေါ်မှာတော့မှဘေးနေရင်ကြားတဲ့ကကိုသူတို့ပြန်ပြီးတော့အာခံတတ်တယ်စောကားတတ်တယ်ကိုအကျိုးသားကိုကြည့်ပြီးတော့အတ္တကြီးတဲ့ပုဂ္ဂိုလ်တွေဟာမိဘတော့ဆရာသမားတော်မိတ်ဆွေတော်ဘာမှမမြင်တော့ကိုအကျိုးသားကိုကြည့်နေတဲ့သူတွေဟာကောင်းကျင်တဲ့လောက်ကောင်းပေးသူတို့ထောင်မသိတတ်ဘူးဘေးကျင်တဲ့လောက်ဘေးသူတို့အရာကိုမတင်တိမ်ဘူးကျွေးကျင်တဲ့လောက်ကျွေးကျွေးတဲ့လောက်မဝဘူးပို၍ပို၍သာလိုချင်နေကြတဲ့သူတွေအဲ့ဒီလိုလူမျိုးတွေဟာဘေးနေတုန်းမှသာကောင်းကျင်ကောင်းကြမယ်မဘေးနိုင်တဲ့နေကြရင်ကိုယ်ကိုအာမနာပါပြောဆိုတတ်ကြတယ်အပြစ်တင်တတ်ကြတယ်စောကားတတ်ကြတယ်လူလောကလူတဘာဝအတိုင်းစဉ်းစားမယ်ဆိုလူဆိုတာကိုယ့်ရဲ့ခြေထောက်နှချောင်းလက်နှစ်ဖက်ခေါင်းတစ်လုံးပါကြတဲ့သူအချင်းချင်းကိုယ်ခေါင်းကိုကိုယ်သုံးကိုယ်ခန္ဓာကိုကိုယ်အားကိုကိုယ်ခြေထောက်ပေါ်ကိုယ်ရက်ကိုယ်လက်နှစ်ဖက်နဲ့ကိုယ်လှုပ်လှုပ်ရှားအလုံးလုံးကိုယ်ထမင်းကိုရှာဖို့အဲ့တော့ကိုဘဝကိုကိုတိဆောက်ဖို့ဒါလူတိုင်းရဲ့တာဝန်ပဲကိုဘသာကိုတိဆောက်ပြီးတော့ကိုဘဝကိုကိုတာဝန်ယူရမယ်ဆိုတဲ့အသိစိတ်လူတိုင်းမှာရှိတဲ့အဲ့တော့ဘာကြောင့်ဒီလိုပြောရလဲဆိုတော့ယူတဲ့သူတွေဘက်ကိုကြည့်မယ်ဆိုရင်သူတို့ဘာအတွက်သူတို့လုံနေကြတာလဲကိုဘဝအတွက်ကိုလုံကြတာသူတို့လိုချင်တာမရတဲ့အခါသူတို့စိတ်ဆိုးကြတယ်စော်ကားကြတယ်ဆိုတာလဲသူတို့အကျိုးအတွက်စင်စားလို့အဲ့ဒီလိုစော်ကားကြတာသူတို့အကျိုးမပြည့်တော့ဘူးဆိုလို့ရှိရင်ပုံစံပြက်လာကြတယ်အဲ့တော့တိတတ်တဲ့စိတ်ရှိမဲ့ဆိုရင်ငါတောင်းရင်ငါသာထမ်းရမယ်ဒီလိုစိတ်သာရှိမဲ့ဆိုရင်မိဘတွေကိုယ်ကိုမွေးပေးလိုက်ကြတဲ့ကိုကပညာသင်ပေးနိုင်တဲ့မိဘဆိုပညာတွေသင်ပေးပြီးသွားရင်လုံလောက်ပြီတော်သင့်ပြီကိုဘဝကိုမိဘပေးတဲ့ပညာနဲ့သို့မဟုတ်ကိုဘသာကိုရှာဖွေစည်းပူရတယ်ဆိုလေကိုဘသာကိုရှာဖွေစည်းပူတဲ့ပညာနဲ့ကိုဘဝကိုရည်တည်ဖို့ပဲကြိုးစားရမှာအရွယ်ရောက်လာပြီဆိုရင်ကိုဘဝကိုရည်တည်ဖို့ကြိုးစားရမှာဒါလူသားတစ်ယောက်ရဲ့ပင်ကိုယ်အသိစိတ်တသက်လုံးမွေးထားလို့မလို့ဆိုပြီးတော့မိဘကတသက်လုံးကြည်ပါဆိုတော့အိုမင်းမစွမ်းလည်းဖြစ်လာတဲ့အခါမှာတသက်လုံးမကြည်နိုင်ဘူးတသက်လုံးလည်းကြွေးနိုင်မှာမဟုတ်ဘူးဒီတိုင်းပဲလူတူကလူတူကိုတာဝန်ယူတယ်ဆိုတာတသက်လုံးပဲယူနိုင်ပါမလဲကိုယူနိုင်သလားလို့အဲ့ဒီလိုမျိုးပြန်ပြီးစဉ်းစားကြည့်ကိုသည်ကိုရဲ့ချွေးနဲ့စာနဲ့လူတယောက်ကိုတာဝန်ယူရမယ်ဆိုရင်ဘယ်လိုနေမလဲလို့တွေးတတ်ရတယ်အဲ့လိုမတွေးတတ်ကြတဲ့သူတွေမသိတတ်ကြတဲ့သူတွေကကျွေးကျင်သလောက်ကျွေးစားပြီးပြန်ပြီးတော့ကျေစုကန်းနေတာပဲပေးကျင်သလောက်ပေးအဲ့ဒါတွေပေးသလောက်ကိုယူပြီးတော့ကျေစုကန်းနေတာပဲတော့ဘလောက်တောင်မတိတတ်တလဲဆိုလို့ရှင်ယူနိုင်တလောက်အကုန်ယူထားတယ်စားနိုင်တလောက်အကုန်စားထားတယ်တသလုံးကြည့်ထားပေမဲ့လို့အရေးကြုံလာတဲ့အခါကျလို့ရှင်တစ်ချက်မှပြန်မကြည့်တတ်ကြဘူးအဲ့လိုလူမျိုးကများနေတယ်ဒါအမှန်တရားတစ်ခုဖြစ်ဘာကြောင့်များနေတာလဲဆိုတော့အတ္တဖုံးလွန်လွန်အာကြီးတယ်မောဟဖုံးလွန်လွန်အာကြီးတယ်အဲ့တော့ bingo လူသားတစ်ယောက်ရဲ့သိညာပါမလာတာပဲသ
ူကကိုယ်ကိုစောင့်ရှောက်ရင်ကိုယ်ကလည်းသူ့ကိုစောင့်ရှောက်ဖို့လိုအပ်တာပါလားလို့နှစ်ဖက်မျှတဲ့ဆက်ဆံရေးမျိုးဖြစ်အောင်မကြိုးစားခြင်းကြောင့်တစ်ဖက်သက်ပဲအမြဲတမ်းလိုချင်နေကြတယ်တစ်ဖက်သက်ပဲအမြဲတမ်းမှန်နေကြကိုယ်တစ်ဖက်တည်းပဲအမြဲတမ်းတွေးနေကြတယ်ကျန်တဲ့တစ်ဖက်ကိုတွေးပေးခြင်းမရှိဘူးနားလည်ပေးခြင်းမရှိဘူးအဲ့တော့ကိုယ်နဲ့သာကိုယ်ချင်းစာပြီးတော့တွေးကြမယ်ဆိုရင်အော်အမြဲတမ်းသူပဲအဆင်ပြေနိုင်ပါမလဲမိပါဆိုရင်တော့ငါ့ကိုတစ်သလုံးမိပါကပဲကြည့်နိုင်ပါမလဲအရွယ်ရောက်ရင်ကိုဘသာကိုကိုပဲကိုချတော့ပေါ့ကိုရက်တီကိုစူးစမ်းရမှာပေါ့ဒီလောက်ကြည့်ကြတာတင်မိပါသည်တော်တော်ကျေးဇူးကြည့်နေပြီအဲ့တော့ကိုတက်နိုင်လာတဲ့အခါမိပါကျေးဇူးပြန်ဆက်မယ်ဆရာသမားဆိုလည်းဒီတိုင်းပဲကျောင်းတုံးကစာသင်ခဲ့ကြပြင်မဲ့ကိုဘဝနဲ့ကိုရက်တီသွားတဲ့အခါအဲ့ဒီဆရာတွေဘက်ကိုတချမ်းမှပြန်မလဲတော့ဒီတိုင်းပဲမိတ်ဆွေအပေါင်းအသင်းတွေလည်းကိုလိုတော့ကတုံးထားပြီးတော့ကိုပြည့်စုံသွားတဲ့အချိန်ကျရင်တချက်မှပြန်မလှဲ့မကြည့်ကြတော့တစ်ဖက်သက်အတ္တကြည်လွန်တယ်ကိုကြိုးကြည်လွန်တယ်အသိစိတ်နည်းလွန်တယ်အဲ့ဒါတွေကပေးလိုက်တဲ့သူတွေအမြဲခံရတယ်ယူလိုက်တဲ့သူတွေကတော့မသိခြင်းအောင်ဆောင်သွားကြတယ်ဒီဘက်ကပေးလိုက်တဲ့သူတွေကတော့ကျေးဇူးပြုထားတာဆိုတော့အဲ့ဒီကျေးဇူးရှိသွားပြီဆိုလို့ရှိရင်တော့ကျေးဇူးစွတ်တာကျေးဇူးကံတော်ကိုခံရဖို့ပါများနေတယ်လောဘသားတွေအတ္တသားတွေအဲ့ဒီလူတွေရဲ့ချားထဲမှာပေးခြင်းတလောက်ပေးကောင်းခြင်းတလောက်ကောင်းအလူဒါနပြုသောအဖြစ်လွတ်လွတ်ဆွန်ကျဲပြီးတော့ပေးလိုက်ရင်သာကောင်းလိမ့်မယ်ဒီလိုမှမဟုတ်ပဲနဲ့ပတ္တယပတ္တချောင်းမလို့တစ်သလုံးလည်းပေးပေးခြင်းတလောက်ပေးကျေးဇူးပြန်ကမ်းသွားတာပဲကျေးဇူးကမ်းတဲ့သူနဲ့ကျေးဇူးသိတဲ့သူကိုပမာဏပြပါဆိုလို့ရှိရင်ကျေးဇူးကံသူတာများတယ်ကျေးဇူးတိတတ်တဲ့သူကရှားတယ်ရခဲ့တယ်လို့ဘုရားရှင်ဟောထားတာရှိတယ်အဲ့လိုဆိုတော့ကျေးဇူးရှိတော်မှသာကျေးဇူးကံကြတာသူကလည်းသူ့အကျိုးပဲသူကြည့်ဟိုလူကလည်းသူ့အကျိုးပဲသူကြည့်ကိုယ်အကျိုးပဲကိုယ်ကြည့်နေကြတဲ့သူတွေနှစ်ယောက်ကြားထဲမှာဆိုရင်တော့ဘာမှအနစ်နာခံခြင်းမရှိကြပဲအမိကျအမိစားခေါင်းကျခေါင်းစားနဲ့အဲ့ဒီလိုလောကကြီးဖြစ်နေတာပဲအရာမမေတ္တာစေတနာတွေပြေဝါပြီးတော့ကုညီပေးခြင်းတဲ့သူများစောင့်ရှောက်ပေးခြင်းတဲ့သူများကတော့ကျေးဇူးကံတော်ကိုတသက်လုံးခဏခဏခံရမှာပါပဲအဲ့တော့ကိုဘဝကိုကိုညံနဲ့စောင့်ရှောက်ပြီးတော့ကိုလိုကျန်တဲ့သူတွေမဟုတ်ကြဘူးလို့နားလည်ထားရမယ်ကိုတိတက်ပေမဲ့သူတိတက်မှာမဟုတ်ဘူးလို့ကြိုတင်တွေးထားတတ်ရမယ်ကျေးဇူးပြုထားပြီးလို့ရှိရင်သူစီဟာအတုံးဝင်လဲလာမှာပဲဆိုတာကိုမျော်လင့်လို့မရနိုင်ဘူးလို့အကျိုးတင်တွေးထားရမယ်။အဲ့လိုတွေးထားရင်လောကကိုနားလည်တော့အပြင်ပေးပြီးကြွေးပြီးတာနဲ့တပြိုင်နက်တန်ရောစင်ဖြတ်ထားလိုက်တော့အဲ့လိုနေတော့အပြင်ကိုဘသာကိုကိုအေးချမ်းလိမ့်မယ်။ကိုကိုကိုသာကိုအားကိုးရမယ်လို့တစ်သလုံးဆုံးဖြတ်ထားပြီးတော့အဲ့လိုခံယူထားမယ်ဆိုရင်လည်းပဲဂျန်နဲ့သူစီကမျော်လင့်ချက်မထားတော့ဘဲနဲ့ကျေးဇူးပြန်ပြီးသိသည်ဖြစ်စေမသိသည်ဖြစ်စေဘာမှမခံစားရဘဲနဲ့နေနိုင်လိမ့်မယ်။ဒါကြောင့်မလို့တရားနာသူအပေါင်းသူတော်ကောင်းတို့သည်ကိုယ်ကပြုထားဖို့တဲ့ကျေးဇူးရှိတယ်ဆိုလို့ရှိရင်လေအဲ့ဒီကျေးဇူးကိုကုသိုလ်အဖြစ်နဲ့သာနှလုံးသွင်းပြီးတော့မေ့ထားလိုက်တော့ကိုကကျေးဇူးယူထားတယ်ဆိုလို့ရှိရင်တော့လူတစ်ယောက်ရဲ့အသိစိတ်နဲ့ကျေးဇူးပြန်မဆိုင်ရတော့တိတတ်မှုလေးရှိပေးနိုင်အောင်ကြိုးစားအဲ့ဒါမြတ်စွာဘုရားအလိုတော်အရာနေထိုင်ကြခြင်းပဲကျေးဇူးပြုခြင်းကျေးဇူးတုံ့ပြန်ခြင်းကျေးဇူးကိုတည်တတ်ကြခြင်းဆိုတဲ့သဘောတရားတွေဟာမင်္ဂလာတရားတွေအဲ့ဒီမင်္ဂလာတွေနဲ့ပြည့်စုံပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ